Hello. Today I'm going to share you about the conversation at the bars or on the bus. Hi, is this the bus stop? Hi, is this the bus stops? Hi, ဒီနေရာက bus ကမှတ်တိုင်လား Hi, ဒီနေရာက bus ကမှတ်တိုင်လား That's right. Is it your first time taking the bus? That's right. Is it your first time taking the bus? ဟုတ်ပါတယ်အခုကမင်းရဲ့ပထမဦးဆုံး bus ကစီးပူးခြင်းလားဟုတ်ပါတယ်အခုကမင်းရဲ့ပထမဦးဆုံး bus ကစီးပူးခြင်းလား Good morning. Do you know where the bus stop is? Good morning. Do you know where the bus stop is? မင်္ဂလာမနက်ခင်မှာ bus ကမှတ်တိုင်ဘယ်မှာရှိသလဲမင်းသိလားမင်္ဂလာမနက်ခင်မှာ bus ကမှတ်တိုင်ဘယ်နေရာမှာရှိသလဲမင်းသိလား I'm new to this area. Can you show me exactly where? I am new to this area. Can you show me exactly where? ငါကအခုမှဒီနေရာကိုရောက်လာတဲ့လူပါဘယ်နေရာမှာရှိလဲဆိုတာကိုမင်းငါကိုတိတိကျကျလေးပြောပြလို့ရမလားငါကအခုမှဒီနေရာကိုရောက်လာတဲ့လူပါဘယ်နေရာမှာရှိလဲဆိုတာကိုမင်းငါကိုတိတိကျကျလေးပြောပြလို့ရမလား Hi, it's my first time taking the bus. Hi, it's my first time taking the bus. Hi, အခုကငါရဲ့ပထမဦးဆုံး bus ကစီးပူးခြင်းပါ Hi, အခုကငါရဲ့ပထမဦးဆုံး bus ကစီးပူးခြင်းပါ Which bus are you waiting for? Which bus are you waiting for? မင်းဘယ်ကားကိုစောင့်နေတာလဲမင်းဘယ် bus ကားကိုစောင့်နေတာလဲ Where are you heading? Where are you heading? မင်းဘယ်ကိုဦးတည်သွားမလို့လဲမင်းဘယ်ကိုဦးတည်သွားမလို့လဲ I've been waiting here for half an hour. I've been waiting here for half an hour. ငါဒီနေရာမှာစောင့်နေတာတနာရီခွဲလောက်ရှိနေပြီငါဒီနေရာမှာစောင့်နေတာတနာရီခွဲလောက်ရှိနေပြီ Excuse me, does this bus stop at shopping mall? Excuse me, does this bus stop at shopping mall? တစိမ့်လောက်ပြောပြပါဦးဒီ bus ကားက shopping mall မှာရပ်မလားတစိမ့်လောက်ပြောပြပါဦးဒီ bus ကားက shopping mall မှာရပ်မလား Excuse me, where can I get a bus to shopping mall? Excuse me, where can I get a bus to the shopping mall? တစိမ့်လောက်ပြောပြပါ shopping mall ကိုသွားမယ့် bus ကိုငါဘယ်နေရာမှာစီးနိုင်မလဲတစိမ့်လောက်ပြောပြပါအောင် shopping mall ကိုသွားမယ့် bus ကိုငါဘယ်နေရာမှာစီးလို့ရမလဲ What time does it leave? What time does it leave? ဒီ bus ကဘယ်အချိန်မှထွက်တယ်လဲဒီ bus ကဘယ်အချိန်မှထွက်တယ်လဲ Many buses from here go to shopping mall. Many buses from here go to shopping mall. ဒီနေရာက bus ကတော်တော်များများကတော့ shopping mall ကိုသွားတယ်ဒီနေရာက bus ကတော်တော်များများကတော့ shopping mall ကိုရောက်ပါတယ် The bus has already passed shopping mall. The bus has already passed shopping mall. Bus က shopping mall ကိုတောင်ကျော်သွားပြီ Bus က shopping mall ကိုတောင်ကျော်သွားပြီ You could get off at the next stop and walk back. You could get off at the next stop and walk back. နင်နောက်ထပ်မှတ်တိုင်တစ်ခုမှဆင်းပြီးတော့မှလို့နောက်ပြန်လျှောက်ရလိမ့်မယ်
နင်နောက်မှတ်တိုင်တစ်ခုမှဆင်းပြီးတော့မှလို့နောက်ပြန်လျှောက်နိုင်တယ် Does this bus go to shopping mall? Does this bus go to shopping mall? ဒီဘတ်ကားက shopping mall ကိုသွားမှာလားဒီဘတ်ကားက shopping mall ကိုသွားမှာလား Yes, it takes us there. Yes, it takes us there. ဟုတ်တယ်အဲ့ဒီကိုရောက်တယ်ဟုတ်တယ်အဲ့ဒီကိုရောက်တယ် Are you sure? Are you sure? တေချာရက်လားတေချာရက်လား Yes, I catch this bus all the time. Yes, I catch this bus all the time. ဟုတ်တယ်ငါအမြဲတမ်းစီးနေကြပဲဟုတ်တယ်ငါအမြဲတမ်းစီးနေကြပဲ How long does it take to get there? How long does it take to get there? အဲ့ဒီကိုရောက်ဖို့ဘယ်လောက်ကြာလဲအဲ့ဒီကိုရောက်ဖို့အချိန်ဘယ်လောက်ကြာမလဲ It only takes 45 minutes. It only takes 45 minutes. 45မိနစ်ပဲကြာတယ်45မိနစ်ပဲကြာတယ် Where do we get off the bus? Where do we get off the bus? ငါတို့ဘယ်မှာဆင်းရမလဲငါတို့ဘယ်မှာဆင်းရမလဲ I want to go to the shopping mall, but I don't know how to get there. I want to go to the shopping mall, but I don't know how to get there. ငါ shopping mall ကိုသွားချင်တာဒါပေမဲ့ဘယ်လိုလုပ်ပြီးသွားရမလဲငါမသိဘူးငါ shopping mall ကိုသွားချင်တာဒါပေမဲ့အဲ့ဒီကိုဘယ်လိုလုပ်ပြီးသွားရမလဲငါမသိဘူး Do you know how to get there by bus? Do you know how to get there by bus? အဲ့ဒီကိုဘတ်ကားနဲ့ဘယ်လိုသွားရလဲမင်းသိလားအဲ့ဒီကိုဘတ်ကားနဲ့ဘယ်လိုသွားရတာလဲမင်းသိလား Yes, take the number 37. Yes, take the number 37. 39လိုင်းကားကိုစီးပါ39လိုင်းကားကိုစီးပါ